ဟုတ်ကဲ့မိဘပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာဒီကျွန်တော်တို့ဒီ Brave Army BHA ဒီကျွန်တော်တို့ local PDF ဖောက်ခွဲရေးအဖွဲ့ပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီဗီဒီယိုလေးလောက်ရတဲ့ရွယ်ချက်ကတော့ကျွန်တော်တို့အဖွဲ့ကိုမိတ်ဆက်တဲ့အနေနဲ့ရောနောက်ပြီးတော့ဒီကျွန်တော်တို့အဖွဲ့အကြောင်းလေးကိုရောပြောပြခြင်းလို့ပါခင်ဗျာကျွန်တော်တို့ Brave Army BHA ကို10ရက်9လ2022ရက်နေ့ကနေစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးတော့ဒီစစ်အာဏာရှင်စနစ်အဲ့ဒီစတင်ဖွဲ့စည်းပြီးခဲ့တဲ့နေ့ကစပြီးတော့စစ်အာဏာရှင်စနစ်ကြဆုံးရေးအတွက်အစွမ်းကုန်ပဲစူးစမ်းခဲ့ပါတယ်ခင်ဗျာကျွန်တော်တို့အဖွဲ့ကဒီစက္ကဆကားတွေအပြင်တရင်ရရင်ရတယ်လို့စခန်းမှုကားတွေပြူကားတွေကိုပါမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်ခင်ဗျာကျွန်တော်တို့လုပ်ခဲ့သမျှမစ်ရှင်တွေကိုကျွန်တော်တို့ဒီပေးပါလဲမိဘပြည်သူများဒီကြည့်ရှုဝမ်းသာနိုင်အောင်လို့တင်ထားပေးပါတယ်ခင်ဗျာဒီကျွန်တော်တို့အခုပြီးခဲ့တဲ့နှစ်ကုန်ပိုင်းပေါ့လေ30ရက်12လ2022ရက်နေ့ကကျွန်တော်တို့ဒီအထိုင်စခန်းကိုအင်းအများပြားနဲ့ဝေဟင်ကနေပြီးတော့ပဇင်းလေးကောင်နဲ့လာရောက်ပြီးတော့စီးနှင်းခံခဲ့ရပါတယ်ခင်ဗျာကျွန်တော်တို့ဒီရဲဘော်တွေအားလုံးပေါ့လေအနေရကင်းကင်းနဲ့ထွက်ပြေးတိမ်းရှောင်နိုင်ခဲ့တော်လဲပဲကျွန်တော်တို့ရဲ့ဒူးခေါင်းဆောင်ကတော့ဒီခွေးငါးကောင်ရဲ့အနီးကပ်သုံးချက်ပြစ်ခတ်ခံရပြီးတော့လဲမိဘပြည်သူများဒီပို့သားတဲ့မြစ်တာတွေကြောင့်ကန်ကောင်းတယ်လို့ပဲပြောရမလားဗျာကျွန်တော်တို့ဒီသေစေနိုင်တဲ့နေရာတွေကိုမထိမှန်ခဲ့ပဲနဲ့အသက်ရှင်ခဲ့ပါတယ်ခင်ဗျာဒါပေမဲ့ဒီစက္ကဆခွေးတွေကတော့ဒီကျွန်တော်တို့စကံပါဝင်ကျင်ကိုဆက်လက်စစ်ကြောင်းထိုးနေရကြောင်းမူဒီကျွန်တော်တို့ဒံရရထားတဲ့ဒုကောင်းဆောင်ကိုနောက်တနေ့နေ့လယ်ခင်းရမှာကျွန်တော်တို့တွားရောက်ခေါ်ဆောင်နိုင်ခဲ့ပြီးတော့အစေးရုံကိုပို့ဆောင်နိုင်ခဲ့ပါတယ်ခင်ဗျာအခုတော့ဒီသူလဲဒံရတတနေပြီဖြစ်တာကြောင့်မူကျွန်တော်တို့အဖွဲ့စီကိုပြန်ရောက်ပြီးတော့တော်လိုင်းကြီးလုပ်ငန်းများကိုပြန်လည်ပြီးတော့လှုပ်ဆောင်နေပါပြီဗျကျွန်တော်ဒီအထိုင်စကံကိုဝင်ရောက်စီးနှင်းခင်းအမှုမှာဒီတော်လိုင်းကြီးအစကတည်းကစုဆောင်ထားတဲ့လက်နက်ခဲယမ်းတွေဒီမိုင်းတွေဒီထုတ်လုပ်ရေးပစ္စည်းတွေအပါအဝင်စက္ကဆရေစီကနေပြီးတော့လေစက္ကဆရေစီကနေကျွန်တော်တို့ဒီတင်ဆက်ထားတဲ့အင်စီကာတစ်စီးနဲ့တော်လန်ရေးသုံးဆိုင်ကယ်တွေကိုလည်းမီးရှို့ခံခဲ့ရပါတယ်ခင်ဗျာအားကြောင့်မို့ကျွန်တော်တို့အဖွဲ့ကပြန်လည်ထူထောင်တာကိုစူးစမ်းနေရတဲ့အချိန်ဖြစ်တာကြောင့်မို့ဒီမစ်ရှင်များမလုံဆောင်နိုင်သေးတာကိုလည်းမိဘပြည်သူများကိုကျွန်တော်တို့ဒီ Brave Army BHA အဖွဲ့သားများအားလုံးကပဲတောင်းပန်ပါတယ်ခင်ဗျာကျွန်တော်တို့ဒီလိုအပ်တဲ့ဒီမောင်းပြန်တနက်တည်းနောက်ပြောဒီဖောက်ခွဲရေးပစ္စည်းတွေအကုန်လုံးလက်နက်တွေရပြီဆိုတာနဲ့ကျွန်တော်တို့အရင်ကထပ်ပို့ပြီးတော့စစ်အာဏာရှင်စနစ်ကိုအမြန်ဆုံးကြဆုံးအစွမ်းကုန်စ조사ပြီးတော့တော်လိုင်းပြင်းပြောက်ဒီအထိကျွန်တော်တို့ဒီ Brave Army ဘေးရှိအဖွဲ့သားများအလုံးတိုက်ပွဲဝင်သွားအောင်ပါခင်ဗျာကျွန်တော်တို့ဒီလိုအပ်တဲ့လက်နက်ခဲယမ်းတွေဝယ်ယူနိုင်ရန်ကူညီလှူဒန်းပေးပါတော့အလူရှင်များနဲ့တော်လိုင်းပြည်သူများအလုံးကိုလည်းကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ပြီးတော့ဒီကျွန်တော်တို့ဒီ Brave Army ဘေးရှိအဖွဲ့သားများကိုလေအဖွဲ့ BHA အဖွဲ့သားများသာမကဒီလက်တွေ့တကယ်စစ်မှန်လုပ်နေတဲ့တော်လိုင်းအဖွဲ့အစည်းတိုင်းကိုလည်းကူညီပေးကြပါအောင်လို့ကျွန်တော်အနေနဲ့မြစ်တာရက်ခံအပ်ပါတယ်ခင်ဗျအရေးတော်ပုံအာမီအရေးတော်ပုံအာမီအရေးတော်ပုံအာမီအာမီ